มิงลาบาชินเอาคิชมาชลิสมาจูซูบาเรทีนี้ด้วยปาวินพิสิอะยังยูชินเปียวซาโลยังกาวเนงะเปียวติเกยลงนี้เลเมียวยูเปชมาเรเลวยาราแลอะยังล้วยกูดาဖြစ်တဲ့အတွက်အားလုံးတွက်လဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ပาวินพิสิတွေကြည့်ရအောင်ငါเปียวတိအမဲအကြီး3လုံးကိုအသုံးပြုထားပါတယ်အထွေထွေ3ကြုံမုံ200ဂရမ်စံချိန်ခွက်နဲ့ဆိုရင်2ခွက်ပါအခန်းပူချိန်မှာထားထားတဲ့ကြက်ဥအား1လုံးပါတကြား100 gram သမင်စားစွန်းနဲ့ဆိုရင်8စွန်းပါထောက်ပတ်အရေး133 gram သမင်စားစွန်းနဲ့ဆိုရင်8စွန်းပါဒီနေ့အသုံးပြုထားတဲ့ထောက်ပတ်ကပြည်တွင်းထုတ်ထောက်ပတ်ပါနော်စားလက်ဖက်စားစွန်းဆိုတာပါအိမ်မှာစားဖြူကုန်နေရဖြစ်တဲ့အတွက်ပန်းအောင်စားကိုအသုံးပြုထားတာပါရိုးရိုးစားကိုအသုံးပြုရင်ရပါပြီမုံပုတ်ဆိုတာလက်ဖက်စားစွန်းတစ်စွန်းတို့ပါဝင်တာဖြစ်ပါတယ်ဒီနေ့ကိမုံကတော့6လက်မ3လက်မမုံမှုပန်းအသေးလေး2ခုကိုအသုံးပြုထားတာဖြစ်ပါတယ်။စားလို့ကြမယ်နော်။အရင်ဆုံးငပြောသီးကိုခရင်နဲ့ကြည်အောင်ခြေပေးပါ။အတုံးအကြီးတွေမကြအောင်လို့တည်တည်ချာချာလေးခြေပေးပါ။ဒူချင်းနဲ့ငပြောသီးနေသားလေးကတလားလောက်လေးပါနော်။ပြီးရင်ကြုပ်ဖောက်ထည့်ပေးပါ။သမားဝါအောင်မွေထားပေးပါမယ်နော်ပြီးပါပြီဆိုရင်တကြားထည့်ပါမယ်တကြားကိုလည်းသမားဝါအောင်မွေပေးပါထောက်ပတ်အရေးထည့်ပေးပါမယ်ထောက်ပတ်ကိုလည်းတမဝအောင်မွေထားပေးပါပြီးပြီဆိုရင်ဂျုံမုတ်စားမုံဖုတ်ဆိုတာတွေကိုစကားချပြောထည့်ပေးပါပါဝင်ပစ္စည်းအမုံတွေကိုစကားချပေးလိုက်ခြင်းအပြင်မုံနစ်ထဲမှာအခဲလေးတွေမကြံခဲ့အောင်လုပ်ပါနော်လုံးစကားချပြပါပြီဆိုရင်ဒီပါဝင်ပစ္စည်းတွေအကုန်လုံးကိုတမဝအောင်တည်တည်ချာချာမွေထားပေးပါကြုံမောက်အချောက်လေးတွေမကြံခဲ့အောင်လို့တည်တည်ချာချာလေးမွေထားပေးပါနော်အလုံးတမဝပြီဆိုရင်မုံနေနေထားလေးရဒီလိုမျိုးပြပြကလေးဖြစ်ပါမယ်မုံနေရပြီဆိုရင်မုံပုတ်ခွက်ကိုထောက်ပဲ့ရေးတုတ်ထားပေးပါအာရာမကိမုံကိုပြန်ထုတ်တဲ့အခါအလွယ်တကူထုတ်လို့ရအောင်လို့ပါမုံခွက်ရဲ့ဒေါင်းလေးတွေအနားလေးတွေတည်တည်ချာချာတုတ်ပေးထားပါနော်ပြီးပါပြီဆိုရင်ဒီမုံနစ်ရေတွေကိုမုံပုတ်ခွက်ထဲကိုအမြင်များခွဲပြီးထည့်ပေးပါမုံနစ်ဒီအကောင်လုံးထည့်ပြီးပါပြီဆိုရင်မုံဖုတ်ဆက်ကို7မိနစ်ခန့်ကြိုတဲ့ပူပေးထားပြီးတော့အပေါ်မီအောင်မီ180ဒီဂရီနဲ့ခမန်းချီမိနစ်40နဲ့45မိနစ်ခန့်ဖုတ်ပေးရပါတယ်။အကယ်၍မုံမုတ်ခွက်အကြီးကိုအသုံးပြုပြီးဖုတ်မှဆိုရင်ခမန်းချီတစ်နာရီလောက်တော့ဖုတ်ရပါတယ်။အချိန်ပြည့်ပြီဆိုတော့မုံချက်မချက်စစ်ကြည့်ပါမယ်နော်။ဒီလိုမျိုးစစ်တန်ဒါမှမဟုတ်သွားချထိုးတန်လေးနဲ့ကဲ့ရဲ့အလဲတက်တက်ကိုထိုးကြည့်ပေးပါပြန်ဆွဲထုတ်လိုက်တဲ့အခါမှာဒီလိုမျိုးအနစ်တွေကပ်ပါမလာဘူးဆိုရင်ကိမုံကချက်ပါပြီ။ကိမုံချက်ပြီဆိုတော့ဒီမုံကို5မိနစ်ခန့်အေးခံထားပြီးမှမုံပုတ်ခွက်တွေထုတ်ပြပါမယ်နော်။ဒီကိမုံကမုံပုတ်ခွက်ကနေထုတ်ရတာအယောင်လည်းကူပါတယ်။ဒီလိုလေးတွန်းထုတ်လိုက်တာနဲ့လည်းထွက်ပါတယ်နော်။အခုချိန်မှာမုံဟာအရန်ပူနေသေးတာဖြစ်တဲ့အတွက်မုံကိုအေးအောင်ထားပြီးမှလှီးပေးပါအဲ့ဒါမှမုံဟာလှီးရတာပိုအဆင်ပြေပါတယ်မဟုတ်ရင်ပုံစံပြတ်သွားတတ်ပါတယ်
คู่สวยกิ๊กตาซูซูอีอีลีเนี่ยงบยอดติเกลียบาบีอาลองใจจามาลูแลมยอนเลมบาร์เรจิซูตมาเรเช่